ရှိဦးသောဖြာရှင်နာမတော်ချီးမွမ်းပါတယ်လို့ကျေးဇူးတင်ပါတယ်ဒီနေ့ဟိုရက်ကလည်းတိုက်တာပေါ့နော်အရန်ဟိုအကျွေးမွေးတဲ့အစီအစဉ်လည်းရှိပါတယ်လို့ကိုကိုမှအရန်ရှိလို့မဟုတ်ပါဘူးပေါ့နော်စိတ်ထဲမှာလည်းအရန်ပေါ်လာလို့ပါလို့ချင်းချီးမွမ်းခြင်းနဲ့ချီးမွမ်းမယ့်ကောင်းစဉ်ကတော့ဆန္ဒတစ်ခုဖြစ်ပါတယ်လို့ဆရာကင်းပါဒီဆက်ပြီးဆက်ထအောင်ချီးမွမ်းတဲ့ခြင်းပေါ့ဒီခြင်းကဒီတစ်ပတ်တည်းမှာကျွန်တော်တို့အတွက်ခွန်အားဖြစ်စေတဲ့ခြင်းဖြစ်ပါတယ်လို့သူဖျားကိုအားရပါရချီးမွမ်းပါမယ်ဘုရားရှင်ကြွယ်ဝတော်တိတ္တပံကောင်းကြီးချက်ပေးပါစေ။